ဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်နေတဲ့အာလွန်ကောင်းတဲ့ဆိုက်ကလုန်းမုန်တိုင်းမူခါဟာမေလ14ရက်မှာဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇားမြို့နယ်မြန်မာနိုင်ငံရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်စစ်တွေမြို့အနီးကဖြတ်ကျော်ဝင်ရောက်နိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကမေလ12ရက်မနက်ပိုင်းမှာထုတ်ပြန်ထားပါတယ်မေ12ရက်အထိမုန်တိုင်းကိုလိမ္မော်ရောင်အဆင့်သတ်မှတ်ထားပြီးတော့အမြင့်ဆုံးလေတိုက်နှုန်းကတနာယီကို110မိုင်ရှိမယ်လို့ဖော်ပြထားပါတယ်အိန္ဒိယနိုင်ငံမိုးလေဝသဌာနကတော့မိုးခါမုန်တိုင်းဟာတောက်ကြမနဲ့အစောပိုင်းမှာအင်အားပိုကောင်းလာနိုင်တယ်လို့လေတိုက်နှုန်းတနာယီကို135မိုင်နှုန်းနဲ့အားလွန်ကောင်းတဲ့မုန်တိုင်းအဖြစ်ရောက်ရှိမယ်လို့မနေ့မေ17ရက်ညပိုင်းမှာခန့်မှန်းချက်ထုတ်ပြန်ထားပါတယ်ဒီတော့မုန်တိုင်းကြောက်ရောက်မဲ့လမ်းကြောင်းမှာရှိနေတဲ့မြန်မာနိုင်ငံရခိုင်ပြည်နယ်စစ်တွေမြို့မှာမုန်တိုင်းတန်ခံနိုင်ရေးကြိုတင်ပြင်ဆင်ထားတဲ့အခြေအနေလူလူတွေရဲ့စိုးရိမ်ချက်နဲ့နေရာရွှေ့ပြောင်းနေထိုင်ကြတဲ့အခြေအနေတွေကိုစစ်တွေမြို့က BBC သတင်းတောက်ကိုမြင့်တွင်နဲ့မေးမြန်းသွားပါမယ်ကိုမြင့်တွင်ရေးစစ်တွေမြို့မှာမုံတိုင်းနဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်ထားကြတဲ့အခြေအနေတွေကိုပြောပြပါအောင်ရှင်။ဟုတ်ကဲ့ခင်ဗျာအခုကျွန်တော်ရောက်ရှိနေတဲ့နေရာကဒီစစ်တွေမြို့ရဲ့လက်မကြီးပုံမှာပေါ့နော်ဒါဟိုဒီအသွာလာပုံမှန်အတိုင်းပဲအသွာလာပြုနေရတဲ့ဟာကိုမြင်တွေ့နေရတာဖြစ်ပါတယ်။လက်ရှိမှာဒီစစ်တွေမြို့ကနေဒီမုံတိုင်းပြင်းအားကြီးတဲ့မုံတိုင်းဖျက်ဖို့ရှိတယ်လို့ဆိုပေမဲ့လက်တလောအခြေအနေရတော့လူတွေတိတ်ပြီးတော့စွန့်ရင်ကြီးတင်းချောင်တာတွေတနေရာနဲ့တနေရာပြောင်းရွှေ့ကြတာတွေမျိုးဟိုတော့တိတ်မရှိကြပါဘူး။တချို့မိသားစုတွေမှာတော့သူမိသားစုရဲ့ဘေးကင်းလုံခြုံဖို့အတွက်ဒီကလေးတွေအမျိုးသမီးတွေဒီတက်ကြီးရိုးတွေကိုလုံခြုံတဲ့နေရာတွေစီးပြီးတော့ဒီတခြားမျိုးတွေဒီပုံနာကျွန်းတို့ဒီကြောက်တော်တို့မြောက်ဦးတို့လိုဒီအနည်းဆက်ဆုံးမုန်တိုင်းခိုနိုင်မဲ့ရှောင်နိုင်မဲ့နေရာတွေကိုပို့ဆောင်ထားရတာတွေအဲ့လိုမျိုးပြင်ဆင်ထားရတယ်တော့ရှိပါတယ်အစိုးရဘက်ကလည်းဒါမုန်တိုင်းနဲ့ပတ်သက်လို့လူတွေဘေးကင်းလုံခြုံဖို့အတွက်ပေါ့လေရက်ကွက်တွေမှာရှိတဲ့ဒီအဆောက်အဦတွေဓမာယုံတွေပြီးတော့ဒီဖုံးတော်ကြီးကျောင်းတွေမှာလေပေးတဲ့နေရေပေးတဲ့နေခံနိုင်မဲ့နေရာတွေကိုတော့ဒီလူတွေနောက်ခိုနိုင်မဲ့နေရာမုန်တိုင်းရှောင်နိုင်မဲ့နေရာတွေအဖြစ်သတ်မှတ်ပြီးတော့ပြောင်းရွှေ့ကြဖို့ပြောဆိုထားတာရှိတယ်။ပြီးတော့ဒီစင်ကြေဘုံရက်ွက်တွေမှာဆိုလို့ရှိရင်အဲ့ဒီမိသားစုတွေကိုစည်ရင်းကောက်ယူနေတာရှိတယ်ခင်ဗျ။ဒီတချို့မိသားစုတွေကတော့သူတို့ရဲ့နေအိမ်တွေကဒီမုန်တိုင်းအခြေအနေနဲ့ယုံကြည်စိတ်ရှာရနိုင်တဲ့အနေအထားမျိုးမရှိဘူးဆိုလို့ရှိရင်သက်ဆိုင်ရာကြေးရော်ရက်ွက်အုပ်ချုပ်ရေးမှုတွေစီမှာတော့ပြီးတော့စည်ရင်းပေးလို့ရှိရင်အဲ့ဒီစည်ရင်းအရာသူတို့စည်ရင်းယူထားပြီးတော့ဒီလိုအပ်လာလို့ရှိရင်အဲ့ဒီမိသားစုတွေကိုဒီသတ်မှတ်ထားတဲ့ shutter တွေမှာခိုလုံခွင့်ပေးဖို့အဲ့ဒီမျိုးပြောင်းရွှေ့ပေးဖို့အတွက်ပြင်ဆင်နေရတာတော့ရှိပါတယ်မြန်မာနိုင်ငံအတွင်းကိုမုန်တိုင်းဝင်ရောက်တဲ့အခါရခိုင်ပြည်နယ်ချင်းပြည်နယ် AR တိုင်းမကွေးနယ်စကိုင်းတိုင်းတို့ခံစားရမှာဖြစ်ပြီးမေ16ရက်မနက်ပိုင်းမှာတော့ကချင်ပြည်နယ်ကတဆင့်လေပြင်းအားနဲ့ရဝင်းအဖြစ်နဲ့အားပြော့ပြက်ပြဲသွားမယ်လို့အရက်ဖက်မိုးလေဝသစောင့်ကြည့်လေလာသူဦးဝင်းနိုင်က BBC ကိုပြောကြားထားပါတယ်ရှင်။အခုတော့မုံတိုင်းအနေရကိုဘလို့ရင်ဆိုင်ကြမလဲ။မုံတိုင်းမတိုက်ခင်နဲ့တိုက်နေတဲ့အချိန်ကြိုတင်ပြင်ဆင်သင့်တဲ့အချက်တွေနဲ့လှုပ်ဆောင်နိုင်တဲ့အချက်တွေကိုအတူတူရှင်းပြသွားပါမယ်။ပထမဆုံးတော့မုံတိုင်းမတိုက်ခင်ကြိုတင်လှုပ်ဆောင်သင့်တာတွေကိုပြောပြပါမယ်။မုံတိုင်းသတိပေးချက်တွေကြားတာနဲ့တရားဝင်မိုးလေဝသဌာနကထုတ်ပြန်တဲ့မိုးလေဝသသတင်းတွေကိုရေဒီယို TV တို့ကနေဂရုတစိုက်နားထောင်ဖို့လိုပါတယ်။လျှက်စစ်မီပြတ်တောက်နိုင်တာကြောင့်ရေဒီယိုအတွက်တက်ခဲကိုလည်းကြိုတင်ပြင်ဆင်ထားရမှာပါ။ဒါအပြင်ယုံကြည်စိတ်ချရတဲ့မိုးလေဝသလေးလာစောင့်ကြည့်သူတွေရဲ့သတိပေးထုတ်ပြန်ချက်တွေကိုလည်းသူတို့ရဲ့တရားဝင်ဆိုရှယ်မီဒီယာကနေဖတ်ရှုနိုင်ပါတယ်။တိကျတဲ့မုံတိုင်းသတိပေးချက်တွေကိုသိရှိတာနဲ့နေအိမ်ရဲ့အမိုးအကာတွေကိုကြန့်ခိုင်အောင်ပြုလုပ်ထားရမှာပါ။တကောင်စရင်မှတ်ပုံတင်အပါအဝင်မိသားစုဝင်တိုင်းအတွေ့အရေးကြီးတဲ့စာရွက်စာတမ်းတွေကိုရေးလုံအောင်ထုတ်ပိုးပြင်ဆင်ထားဖို့လည်းလိုပါတယ်မုံတိုင်းကာလာမှာစားဖို့ရိတ်ခါအတွေ့ခောက်ဆွဲကြောက်ဘစ်ကစ်စတဲ့အစာကြောက်တွေအပါအဝင်ရိတ်ခါနဲ့တောက်သုံးရည်ကိုကြိုတင်စုဆောင်ရမှာပါပါဝါဘန့်ဓာမီလက်ကင်ဖုံးစတာတွေကိုအားပြည့်သွင်းထားဖို့လိုအပ်ပြီးတော့တက်ခဲတွေကိုလည်းစောင့်ထားနိုင်ပါတယ်အရေးပေါ်ကူညီကယ်ဆယ်ရေးအဖွဲ့တွေရဲ့ဖုန်းနံပါတ်နေရာလိပ်စာတွေနဲ့ဆိုရှယ်မီဒီယာနက်ဝက်တွေကိုလည်းရှာဖွေထားပြီးတော့အသင့်ပြင်ဆင်မှတ်သားထားရမှာပါမြေနိုင်ဒေတာဒီရေတနိုင်တဲ့နေရာမှာနေထိုင်တဲ့သူတွေဆိုရင်တော့မုံတိုင်းမကြောက်မီကုန်းမြင့်ပြီးတော့လုံခြုံတဲ့အဆောက်အုံနဲ့မုံတိုင်းတန်ခံအဆောက်အုံရှိတဲ့နေရာတွေကိုအချိန်မီပြောင်းရွှေ့ရမှာပါအရေးကြီးပစ္စည်းတွေပါဝင်တဲ့အရေးပေါ်လက်ဆွဲအိတ်ကိုအသင့်ပြင်ဆင်ထားပြီးတော့တဘာတည်းမယူနိုင်တဲ့ရေစုံမခံတဲ့ပစ္စည်းတွေကိုရေလုံအောင်ထုတ်ပိုးပြီးတော့မိမိအိမ်ကရေလွတ်တဲ့အမြင့်မှာတင်စီထားခဲ့ရမှာပါမြို့ဝကျွန်းပေါ်ဒေသနဲ့ကံရိုးတန်းဒေသတွေမှာနေထိုင်တဲ့သူတွေအနေနဲ့အနီးအနားမှာမုန်တိုင်းတန်ခံအဆောက်အုံရှိမရှိကြိုတင်ရှာဖွေထားပါအဲ့ဒီနေရာကိုဘေးကင်းကင်းနဲ့သွားနိုင်တဲ့လမ်းကြောင်းကိုလည်းကြိုတင်ရှာဖွေထားဖို့လိုပါတယ်ကျွမ်းနာတိရစ္ဆာန်တွေကိုသူတို့အတွက်အစာနဲ့အတူကုန်းမြင့်နေရာတွေကိုကြိုတင်ပြောင်းရွှေ့ထားရမှာပါအ
ဒီမှာကျွန်တော်တို့ရဲ့ဒီစစ်တွေမျိုးရဲ့လက်မကြီးပေါ်မှာပေါ့တော့ဒါသူတို့ရောမုံတိုင်းတိုက်လာတဲ့အချိန်ဒါမှမဟုတ်တိုက်နေတဲ့အချိန်ရှောင်းတင်းတဲ့အချက်တွေနဲ့လှုပ်ဆောင်ရမှာတွေကိုဆက်ပြောပြပါမယ်။ မုံတိုင်းတိုက်နေချိန်မှာကွင်းပြင်မှာအလုပ်လုပ်တာအကာအကွယ်မဲ့နေရာမှာအလုပ်လုပ်တာနေထိုင်တာဒါတွေကိုရှောင်ကျင်ပြီးတော့အိမ်ထဲမှာပဲအတက်နိုင်ဆုံးနေထိုင်ရမှာပါ။တစ်ဆက်ထဲမှာပဲအိမ်ထဲမှာနေမယ်ဆိုရင်အထူးသဖြင့်ထားရမှာက green mouse အနီးမှာနေထိုင်တာမလုပ်ဖို့ပါ။မုံတိုင်းကြောင့်ဖြစ်လာတဲ့လျှက်စီးအလျောင်ကမြန်မာတဲ့သစ်ပင်တွေကိုပို့ပြီးတယောက်ထိခိုက်စေလို့သစ်ပင်အောင်နေထိုင်တာကိုရှောင်ရမှာဖြစ်ပါတယ်။တစ်ဆက်ထဲမှာပဲလေပြင်းတိုက်တာ၊မိုးချိုးပစ်တာ၊ဒီရေတက်တာ၊လှိုင်းကြီးတာ၊ကဘာပြိုတာ တလိုက်ချင်းတို့ကိုလည်းဖြစ်ပေါ်နိုင်တာဂယုပြူပါအထူးသတိထားရမှာကမုံတိုင်းဆဲစားအချိန်မှာအပြင်ကိုရုတ်တရက်ထွက်တာမလုပ်ဘဲဘေးကင်းတဲ့နေရာမှာမိနစ်30ခန့်ဆက်ပြီးတော့နေရမှာဖြစ်ပါတယ်ရှင်အခုပြောပြပေးခဲ့တာကတော့မုံတိုင်းမလာခင်အချိန်နဲ့မုံတိုင်းတိုက်နေတဲ့အချိန်မှာလှုပ်ဆောင်ရမယ့်အချက်တွေကိုရှင်းပြပေးခဲ့တာပါ BBC မြန်မာပိုင်းရဲ့နောက်ဆုံးရသတင်းတွေရုပ်သံအစီအစဉ်တွေနဲ့စောင်းမားတွေကိုBBC ရဲ့ website ဆက်မျက်နှာဖြစ်တဲ့ www.bbcbarmis.com မှာအချိန်မရွေးဝင်ရောက်ဖတ်ရှုနိုင်သလို BBC ရဲ့ social media တွေဖြစ်တဲ့ Facebook, YouTube နဲ့ Instagram တို့မှာလည်းသတင်းတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေပါတယ်ရှင်။